အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကြက်သားနဲ့ဘူးသီးလေးကိုကာလာသားဟင်းလေးချက်စားပြစ်လို့လာမျှဝေပေးတာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုလိုက်ရအောင်လို့အရင်ဥဆုံးကျွန်တော်တို့ဘူးသီးကိုအခုနွားမယ်အခုနွားပြီးရင်တော့သူ့ကိုအနေတော်အတုံးလေးတွေတုံးထားပေးလိုက်ပါမယ်နော်ဒီဘူးသီးသေးသေးလေးတွေကအရန်ကိုမှချိုပါတယ်ပြီးရင်တော့ဘူးသီးလေးတွေကိုရေနဲ့တန့်စင်လိုက်ပါမယ်တန့်စင်ပြီးတာနဲ့ဒဲအိုးတွေကိုထည့်ပါမယ်ပြီးရင်ကြက်သားထည့်မယ်အစင်သက်လီတာနဲ့ကြက်သွန်ဖြူပါထည့်မယ်ငရုတ်သီးအစိမ်းမုံအချုံမောင်းလွတ်တီကြက်သားမောင်းစားနဲ့ငယ်ပဲငံပြရီအကြီးစီမဆလာနဲ့ဆနွဲမုတ်တို့ကိုထည့်ပြီးတမအောင်နေလိုက်ပါမယ်ရေကိုချက်သားနဲ့ဘူးသီးများမြုပ်အောင်ထည့်ပေးရပါမယ်ချက်သားများနူးနဲ့ထိတဲပေးရမှာဖြစ်ပြီးတော့မီးအရန်မများဖို့ကိုလည်းကျွန်တော်တို့ကဂယူးဆိုင်ပေးရပါမယ်အခုဆိုရင်တော့ကျွန်တော်တို့ရဲ့ချက်သားဘူးသီးကာလာသားဟင်းလေးကတော့စားဖို့အဆင်သင့်ဖြစ်နေပါပြီ